ထိုင်းမျိုးသမီးအလို့သမားတအူးကိုတက်ဖြတ်ခဲ့တယ်လို့တနင်္လာရှိသူမြန်မာရွှေပြောင်းလို့သမားတအူးကိုထိုင်းရဲတပ်ဖွဲ့ကဖမ်းဝရမ်းထုတ်လိုက်တယ်လို့ဘန်ကောက်ပို့သတင်းဌာနကဇူလိုင်9ရက်မှာဖော်ပြခဲ့ပါတယ်။အသက်24နှစ်ရှိထိုင်းမျိုးသမီးအလို့သမားရဲ့အလောင်းကိုဇူလိုင်10ရက်နေ့နံနက်9:00ကဘန်ကောက်မြို့ဘန်ကွန်တီယန်ရှိလမ်းဘေးမှာသွေးရည်နဲ့လဲနေတာကိုဒေသခံတအူးကတွေ့ရှိခဲ့ပြီးရဲစခန်းကိုအကြောင်းကြားခဲ့တယ်လို့ဘန်ကောက်ပို့သတင်းမှာဖော်ပြထားပါတယ်။အဲ့ဒီအမျိုးသမီးအလောင်းကိုတွေ့ချိန်မှာရင်ဘတ်နဲ့ဝမ်းပိုက်တို့မှာဓာတ်နဲ့ထိုးထားတဲ့ဒဏ်ရာတွေတွေ့ရှိခဲ့ရတယ်လို့ပုံပက်ဒဏ်ရာတွေကိုလည်းတွေ့ရှိခဲ့ရတယ်လို့သတင်းမှာဖော်ပြမှုအရသိရပါတယ်။တောင်ပူရီရာဇဝတ်မှုတရားရုံးကအဲ့ဒီထိုင်းအမျိုးသမီးကိုတပ်ဖြတ်တယ်လို့တန်ရရရှိသူအသက်28နှစ်ရှိရွှေပြောင်းမြန်မာလူသားကိုနေမင်းဟုဆိုသူကိုဖမ်းဆီးဖို့ထိုင်းရဲတပ်ဖွဲ့ကိုဇူလိုင်9ရက်မှာဝရမ်းထုတ်ပေးခဲ့တယ်လို့ရဲတပ်ဖွဲ့တာဝန်ရှိသူတဦးရဲ့ပြောကြားမှုကိုကိုကပြီးဘန်ကောက်ပို့သတင်းမှာဆက်လက်ဖော်ပြထားပါတယ်။အသက်ခံရသူထိုင်းအမျိုးသမီးဟာလျှက်စစ်ဗန်ကာထုတ်လုပ်တဲ့ဝန်နာဝန်ကုမ္ပဏီမှာလုပ်ကိုင်သူဖြစ်တယ်လို့အလုပ်လုပ်ကိုင်နေတဲ့အလုပ်သမားတွေကအတည်ပြုပေးခဲ့ပြီးတပ်သေးတွေရဲ့ရဲတပ်ဖွဲ့ကိုပြောကြားမှုအရာအသက်ခံရသူထိုင်းအမျိုးသမီးနဲ့တပ်ဖြတ်တယ်လို့တန်ရရှိသူရွှေပြောင်းမြန်မာလူသားကိုနေမင်းတို့ဟာကုမ္ပဏီတခုရဲ့အလုပ်လုပ်ကြတာဖြစ်ပါတယ်။ဇူလိုင်9ရက်ညမှာစိုင်းတဆိုင်မှာဘီးရအတူတောက်နေတာကိုတွေ့ရပြီးသူတို့နှစ်ဦးပြဿနာအနှင်းငယ်ဖြစ်ပွားပြီးနောက်စိုင်းကနေည10နာရီခွဲလောက်မှာစိုင်းကအတူစီးပြီးထွက်သွားပြီးနောက်တနေ့မနက်မှာထိုင်းအမျိုးသမီးအလောင်းကိုတွေ့ရှိရတာဖြစ်တယ်လို့ဘန်ကောက်ပို့သတင်းမှာဖော်ပြပါတယ်။